အားလုံးကိုယေရှုနာမ၌ပြန်လဲကြိုဆိုပါတယ်ဒီနေ့မှာနှုတ်ကပတ်တော်တစ်ခုနဲ့ကျွန်မခွန်အားပေးခြင်းနဲ့ကျွန်တော်တို့ဒီနေ့အသက်တာမှာပေါ့နော်တခါလေကြာရင်ကျွန်တော်အခက်ခဲတွေပြဿနာတွေငိုကြွေးမှုတွေနော်ကျွန်တော်တို့ကြေကွဲမှုတွေကြုံရတဲ့ခါမှာကျွန်တော်တစ်သက်လုံးခံစားရမယ်လို့ကျွန်တော်တို့ခံစားပြီးတော့မှမျောလင့်ခြင်းမဲ့ပြီးတော့မှကျွန်တော်အသက်တာမှာဗာလေတည်ခြင်းတဲ့လူတွေကိုယ့်နဲ့ကိုယ်အဆုံးစီရင်ခြင်းတဲ့လူတွေကျွန်တော်တို့များစွာရှိတာဖြစ်တယ်အခုတလောမှာကျွန်မစီမှာဖုန်းဆက်တဲ့အရာတွေ message ပို့တဲ့အရာတွေကသူတို့တည်ခြင်းနဲ့ဆိုတဲ့အရာတွေကျွန်မကြားရတဲ့ခါကျွန်မထဲမှာတော်တော်လေးစိတ်မကောင်းဘူးဒီနေ့အဲ့ထဲမှာသင်ပါတယ်ဆိုရင်ကျွန်မဒီနေ့အထူးပဲခွန်အားပေးခြင်းနဲ့လက်မလျှော့ပါနဲ့အောင်ဘုရားခင်တင့်အတွက်တကယ်ပဲကောင်းကြီးမင်္ဂလာအနာဂတ်မှာအများကြီးပြင်ဆင်ပေးထားတာဖြစ်တယ်အခုခက်ခဲပြဿနာတွေကကျွန်တော်ခဏတာဖြစ်တယ်ဒီမှာကျွန်တော်တို့စာလံ30เนาะအပိုင်ငယ်9မှာအမျက်တော်ဒီခဏထွက်ဤကျေးဇူးတော်မူကားတစ်သက်လုံးတည်ဤညာဥယ၌ငိုကြွေးခြင်းသည်လာ၍တဲခုဤနာနဲ့ရ၌ကတချင်းဆိုရတော့အခွင့်ရှိဤဒီနေ့ကျွန်တော်အသက်တာမှာခက်ခဲဒီပြဿနာငိုကြွေးခြင်းနေဆိုတာကနှုတ်ကပတ်တော်အတိုင်းပဲကျွန်တော်တို့တညအလာတဲခိုတာဖြစ်နိုင်နှစ်ညအလာတဲခိုတာဖြစ်နိုင်တယ်သို့မဟုတ်ကျွန်တော်တို့အသက်တာမှာပေါ့နော်အတီးတီးပေါ့ကနအသီးသီးမှာကျွန်တော်ကြုံတွေ့ရတဲ့အရာတွေကတလဖြစ်ကောင်းဖြစ်နိုင်တယ်။ဒါပေမဲ့အဲ့ဒီအရာတွေကကျွန်တော်တို့လာရောက်တဲခိုတဲ့ဧည့်သည်အာဂန္တုတွေပဲဖြစ်တယ်။တနေ့သူတို့ပျောက်ကွယ်သွားမှာဖြစ်တယ်။တနေ့သူတို့အိမ်ပြန်မှာဖြစ်တယ်။နော်သူတို့ရဲ့မူရင်းနေရာကိုပြန်သွားမှာဖြစ်တယ်။ကျွန်တော်တို့ရဲ့မိသားစုမှာကျွန်တော်တို့အိမ်မှာကျွန်တော်တို့ရဲ့အသက်တာမှာသူတို့ခဏတာလာတဲခိုတာဖြစ်တော့တနေ့တစ်ချိန်မှာကုံသွားမှာဖြစ်တယ်တနေ့တစ်ချိန်မှာသူတို့ပြန်သွားမှာဖြစ်တဲ့အတွက်ကြောင့်တင်းအသက်တာမှာကျွန်မအသက်တာမှာအဲ့ဒီငိုကြွေးတွေအခက်ခဲခြင်းတွေနော်ငိုကြွေးခြင်းတွေခက်ခဲခြင်းတွေပြဿနာတွေနော်ကြေကွဲမှုတွေနော်အဲ့ဒီຢာတွေအားဖြင့်ကျွန်မအသက်တာမှာအားမငယ်သွားဖို့လက်မလျှော့ဖို့မကြခင်မှာအဲ့ဒီຢာတွေတင်းဘဝကနေပြီးတော့မှကုံဆုံးသွားမှာဖြစ်တယ်အာမင်ဟာလေလုယာမနေ့ရမှာတခြင်းဆိုရတဲ့အခွင့်ကိုပေးမယ်နတ်နေ့ရမှာဖခင်ရဲ့ကောင်းမြတ်ခြင်းဖခင်ယေရှုကယူနာတော့ဟာလေလုယာဝမ်းမြောက်ခြင်းတွေကိုကျွန်တော်တို့ပြန်ပြီးတော့မှအောင်မြင်ခြင်းတွေကိုပြန်ပြီးတော့မှကြွေးကြော်ရတဲ့အခွင့်ကျေးဇူးတော်ချီးမွမ်းရတဲ့အခွင့်ကဲပြဿနာတွေအားဖြင့်ကျွန်တော်တို့ရတဲ့ကောင်းကြီးမင်္ဂလာတွေကိုပြန်ပြီးသက်သေခံရတဲ့ခွင့်ကိုမကြခင်မှာရရှိမှာဖြစ်တယ်ဒီအခုချိန်မှာခံစားရတဲ့အရာအားလုံးကတနေ့တော့အခါမှာနတ်သားမွေးကဲ့သို့ဟာလေလုယာမွေးကြိုင်တော့သက်သေခံချက်တွေဖြစ်လာမှာဖြစ်တယ်ဒါကြောင့်ဒီနေ့အမျက်တော်တွေခဏထွေကျေးဇူးတော်မူကားတစ်သက်လုံးတည်ဤဒီနေ့ဘုရားရဲ့ကျေးဇူးတော်ကကျွန်တော်တို့အတွက်တစ်သက်လုံးတည်တာဖြစ်တယ်ဘုရားကျေးဇူးတော်ကကြွယ်ဝတာဖြစ်တယ်ဘုရားကျေးဇူးတော်ကကျွန်တော်တို့ကိုခွန်အားပေးမှာဖြစ်တယ်ဘုရားကျေးဇူးတော်ကယက်တည်နိုင်ဖို့အတွက်ရှေ့တိုးနိုင်ဖို့အတွက်အသစ်တော်ဟာလေလုယာခွန်အားနဲ့ပြည့်စုံစေမှာဖြစ်တယ်ဒီနေ့အရောက်စီတိုင်းပေါ်မှာဘုရားကောင်းကြီးပေးပါစေဒီနေ့မှာကျွန်တော်တို့အသက်တာမှာခွန်အားနေတဲ့ကပင်ပန်းနေတဲ့လူတွေချီးနဲ့နေတဲ့လူတွေမျောလင့်ချက်မဲ့နေတော့သူများတို့အထုခွန်အားပေးခြင်းနဲ့မကြခင်သင်အသက်တာမှာဒီအရာတွေကကုံဆုံးသွားမှာဖြစ်တယ်ကျေးဇူးတော်ချီးမွမ်းရမယ်ကာလရောက်လာမှာဖြစ်တယ်အရောက်စီတိုင်းဘုရားကောင်းကြီးပေးပါစေ